ဒီနေ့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 
Sontong susang thare neta ni neta phu karma dong di gule yau jai ti ti ne tui phu rakhai tama shi di ga sam ma sao ni ge ba แม่เดอไลตุนญีเวสสงซอนยองทาเกดิรคายปิวพูชิติกะเลเนตาตุเวโกสาตุซอนหวยนิเกบะเยจนรุรคายยุญญุติสุสอเทราวาดาบุทธบาตาตะคุติโกตาตาวอญุจุเกสอไคบะเลบีซีงาระคอสิชัยคุไหมา ညောင်ဒီပြေဆောင်ရခိုင်ဘရွန်ဆန်တာသူရိယမောင်ကပေါ်ဖိတ်ချရဗုဒ္ဓမြတ်စွာဘုရားသခင်ရေနောက်လိုက်နောက်ပါရဟန်သံဃာတော်၅ရာနဲ့အတူညောင်ဒီရခိုင်ပြည်ကြီးကိုပြွတ်ချလာခဲ့ပါမောရပေပဒသီလာဂီရိတောင်ခေါ်ကြောက်တော်တောင်မှာတတော်သုံးရခိုင်ဘရွန်နဲ့ပြည်သူပြည်သားကိုယ်ဝေစီကဲ့နိုင်ဖို့ဗုဒ္ဓနဲ့ပုံစံတူမဟာမရမနိဆောင်းတူတော်ကိုတွင်လုပ်ခဲ့ပါ ခိုင်ဘရွန်နဲ့ပြည်သူပြည်သားတွေဆောင်းတူတော်ကိုရောင်းကောဖုံးဖို့အတွက်နေသာပြိခဲ့ပါတယ်။ညောင်းနေသာရီနဲ့ဒီချိုးသဲပေးခဲ့ပါတယ်။ဒီအဆိုင်အားရေနောက်ခါနေသာသူ့ဘွေဘရရီချိုးဘွေဖိုက်လာစီဖို့အကောင်ရဲတခုအကုန်ဦးစားတော်မဟာမရမနိရုပ်ပွားတော်ကိုရီချိုးသဲပေးပြိခါမှကျင်ဟိရဲ့မှုန်နေသာရီကြီးကိုတယောက်နဲ့တယောက်လောင်ခဲ့စွာကားပေါင်းရီလောင်ဘွေဖိုက်ပေါ်လာဆူရှိပါ ဆိုင်လာမပြတ်တဲ့ဒီနေသာသူ့ဘွေကိုတောင်းကြံမကြားခါညစာမှာစေရခိုင်ပြည်တဝင်းလူလုတ်ခဲ့ပါရင်နေသာသူ့ဘွေကြောင့်ပါနိုင်ဖို့တော့ရခိုင်ပြည်တဝင်းတို့အတိုင်းတော်အတိုင်းရက်ကွတ်တိုင်မှာရခိုင်သူတို့တိညစာဖမှာဆုံးမနာကြောင့်ပါခဲ့ပါတယ်နေသာသူ့ဘွေကိုပြိုင်ဆိုင်ပြခဲ့ပါရင်နေသာသူ့ဘွေမှာဆိုအကားတိနဲ့အိတ်ခံခဲ့ပါရင်နေသာသူ့ဘွေမှာစဒုတိတာကျွေးခဲ့ပါရင် เนตาติโลราลาเรเนตาริติโกโอบรีโอเมอเตซีมาเทบนาตึนทาเปนดอกเตอร์อานิมีคอมพามาบรารีชูเปนจองปาริยอนนาริติโกยูบนารูไดรวาไดเรคคอร์ดไทม์มาพงรีจองติกะพระราซอมดอติโกรีชูเปนรองดอพองเกปาตะชูซูเกโกอิมาชิเรพระรูปวาดอติโกเนตาริติเนพระรีชูบนารองดอพองเกปาดีอิลีจองติซูซอ ရခိုင်လူမျိုးဘုဒ္ဓဘာသာကိုယ်ပွင့်မှုစတောင့်ခါကပါစာခါရီဆိုကလေးအမှန်ပါဒီဒလေထုံးတဲ့ဆိုင်လာတိကိုမပြောက်ပြအောင်2009ခုနှစ်ရခိုင်ရိုးရာတောင့်ရင်ပွေတော်ခိုင်နော်ရီကော်မတီကထိမ့်သိမ့်ဆောက်ဆောက်ဖော်ထုတ်လာခဲ့ဆိုတာအခုပိုင်ဟောတူတူနေပါ ဘဒူနေမိုးထဆိုင်နာရီခွေးမှာဖရာရီချိုးခွေးကိုအခုပိုင်စစေးအကကြောင့်ပါခပါတယ်မြို့နေအပေါ်အသေးသေးတို့ကရီလောင်းခွေးမှာပါဝါဆွန်လွှဲခဲ့ဖို့ရခိုင်သူတို့တွေလှတ်တော်လှရီတူညီဝက်စုံနဲ့အဆောင်ပေါက်ဖိနေခဲ့ပါတယ်ရိုတောင်မေးနှိုက်ထားရတဲ့အတိုင်းမင်းတဲ့နေပဲတိုက်ကောင်ကိုတစ်စီထိလေးအဆောင်ပေါက်ဖိနေခဲ့ပါတယ်ဖရာရီသေးပေဖို့ပေါင်းဆောင်ထားတဲ့ရုပ်ဘောတော်တုံးစုလေး Thank you, Kwama, King, West, and Bini, Mabe. Ruton season, Tari, Dai. Men, they were a kind of group, and Ruth, me, alike. Men, they alike.
Senaidija si ten lili lagi so, kupai, mesti arah pun, nanti nangge baru. Bravo!